ဆာလံချံခန်းကြီးတရား45အငယ်1မှ9အကျွန်ုပ်၏ရှင်ဘုရင်အကျွန်ုပ်၏ဖျားသခင်ကိုရော့ကိုချီးမြှောက်ပါမည်ကဘာဆက်ဆက်နာမတော်ကိုကောင်းချီးပေးပါမည်ကိုရော့ကိုနေ့တိုင်းအစဉ်ကောင်းချီးပေးပါမည်နာမတော်ကိုကဘာဆက်ဆက်ချီးမွမ်းပါမည်ဒါဝရဖျားသည်ကြီးမြတ်၍အလွန်ချီးမွမ်းပွေဖြစ်တော်မူ၏ကြီးမြတ်တော်မူခြင်းကိုစိပေမကုန်နိုင်အမှုတော်တို့ကိုလူမျိုးအဆက်ဆက်တို့သည်ချီးမွမ်း၍တကိုးတော်များကိုဟောပြောကြပါလိမ့်မည်အကျွန်ုပ်သည်လည်းဘုံတကိုးအာနုဘော်တို့ကို၎င်းအံ့ဘွယ်သောအမှုတော်တို့ကို၎င်းမွဲ့ဆိုပါမည်သူတို့သည်ကြောက်မဲ့ဘွယ်သောအမှုတော်တို့၌ပါသောတကိုးကိုမွဲ့ဆို၍အကျွန်ုပ်သည်လည်းကြီးမြတ်တော်မူခြင်းအကြောင်းကိုကြားပြောပါမည်သူတို့သည်အလွန်ကောင်းမြတ်တော်မူခြင်းကိုအောင်းမေ့ဖို့ရန်မွဲ့ဆို၍ဖြောင့်မတ်တော်မူခြင်းအရာကိုရှင်လန်းစွာတည်ခြင်းဆိုကြပါလိမ့်မည်အငယ်၈မှ73ထာဝရဘုရားသည်ကျေးဇူးပြုတတ်သောသဘောတနန်းဆုံမဲ့တတ်သောသဘောနှင့်ပြည့်စုံ၍ခန္ဒီတော်နှင့်ဂုဏတော်သည်အလွန်ကျယ်ဝပါ၏ထာဝရဘုရားသည်ခတ်သိမ်းသောသူတို့အားကျေးဇူးပြုရှင်သောသဘောရှိ၍ဖန်ဆင်းတော်မူသည့်မြတ်တို့ကိုတနန်းဆုံမဲ့တော်မူ၏ဩထာဝရဘုရားဖန်ဆင်းတော်မူသမျှတို့သည်ဂုံတော်တို့ကိုပြ၍ကိုရောဤတန်ရှင်းသူတို့သည်ကောင်းရှိပေးကြပါ၏နိုင်ငံတော်ဤဘုံကို၎င်းတကိုးတော်ကို၎င်းဟောပြောမွဲ့ဆိုသည်ဖြင့်တကိုးပါသောအမှုတော်များနှင့်နိုင်ငံတော်ဤဘုံတရေများကိုလူသားတို့အားဖော်ပြကြပါ၏ကိုရောဤနိုင်ငံသည်နေဆထာဝရနိုင်ငံဖြစ်၍အာနာတော်သည်ကာလအစဉ်ဆက်တရားပါ၏ဒါဝရဖျားသည်လဲသောသူရှိသမျှတို့ကိုထောက်မတော်မူ၏အငယ်၁၄မှ၂၁နှိမ်ချသောသူအပေါင်းတို့ကိုကြွပင့်တော်မူ၏ခတ်သိမ်းသောသူတို့သည်ကိုရော့ကိုမျှော်ကြည့်ကြ၍အချိန်တန်မှသူတို့ကိုကြိုးမွေးတော်မူ၏လက်တော်ကိုဖွင့်၍အသက်ရှင်သောသူအပေါင်းတို့ကိုရောက်ရဲစေတော်မူ၏ဒါဝရဖျား၏လမ်းခီးတော်ရှိသမျှတို့သည်ဖြောင့်မတ်၍ခတ်သိမ်းသောအမှုတော်တို့သည်တန့်ရှင်းကြပါ၏။ဒါဝရဖျားသည်ပထနာပြုသောသူအပေါင်းတစ္ဆာနှင့်တကွပထနာပြုသောသူအပေါင်းတို့၏အနီးအပား၌ရှိတော်မူ၏။ကြောက်ရွံ့သောသူတို့၏အလိုကိုပြည့်စုံစေတော်မူ၏။ထိုသူတို့၏အော်ဟစ်ချင်းကိုကြား၍ကယ်တင်တော်မူ၏။ဒါဝရဖျားသည်ချီးညိုသောသူအပေါင်းတို့ကိုစောင့်မတော်မူ၏။မတရားသောသူအပေါင်းတို့ကိုကဖြစ်စည်းတော်မူမည်ဒါဝရဖျားကိုချီးမွမ်းလျက်ငါမွဲ့ဆိုမည်ခတ်သိမ်းသောလူတို့သည်တန်ရှင်းသောနာမတော်ကိုကဘာဆက်ဆက်ကောင်းချီးပေးကြစေ